मेला ना सांपा माँ कौन नहीं जा मार्शल होता मारो ये लेला सेंस तो चाहिए लॉन्ग से को या खाली ये तो लाल सुवास मारो रिशिया रे तभी जी मुरे सो ए बुवान जांग जांग मुरिया तुरान लुराई माँ ठोको प्योर बे मेले शीनी जाए ကျွန်တော်နဲ့ဝမ်းမှာခုဆက်ဖြစ်ပွားနေတဲ့ For many women and girls, the safe room's largest where they should be safest. In their own cover, a 20 to 30% increase. Women and children who suffer from domestic violence have no escape from their abusers during quarantine. In fact, there's already about a 10% increase in COVID-19 ကိုကာကွယ်တားဆီးဖို့အတွက်လွန်ထောင်းတဲ့ကွာရန်တင်းတွေလှုပ်ဆောင်လိုက်တဲ့အခါမှာစီးပွားရေးလူမှုရေးဖိအားတွေနဲ့အကြောက်တရားတွေကလည်းမြင့်တက်လာခဲ့သလိုအိမ်တွင်းအကျန်းဖတ်မှုတွေကလည်းဆိုးဆိုးရွားရွားကိုမြင့်တက်လာခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံမှာတော့အိမ်တွင်းအကျန်းဖတ်မှုနဲ့ပတ်သက်လို့သတင်းအချက်အလက်တိတိကျကျထုတ်ပြန်ထားတာမျိုးမရှိသလိုအခုလို COVID ကာလမှာလည်းဘလောက်ထိမြင့်တက်လာရဲဆိုတဲ့အချက်အလက်မျိုးထုတ်ပြန်ထားတာမျိုးမရှိတဲ့အတွက်သိရှိရဖို့တော့ခက်ခဲပါတယ်။ ဒါပေမဲ့လို့အမျိုးသမီးတွေပေါ်အကျန်းဖတ်မှုနဲ့ပတ်သက်လို့ဥပဒေပိုင်းဆိုင်ရာမှာကူညီပေးနေတဲ့အဖွဲ့အစည်းတွေဝန်ဆောင်မှုပေးနေတဲ့အဖွဲ့အစည်းတွေရဲ့ပြောဆိုချက်အရကတော့မတ်လနဲ့ဧပြီလတွေမှာအိမ်တွင်းအကျန်းဖတ်မှုတွေက30ရာခိုင်နှုန်းကျော်ထိမြင့်တက်လာခဲ့ပြီးမေလနောက်ဆုံးပတ်မှာဆိုရင်တော့50ရာခိုင်နှုန်းကျော်ထိမြင့်တက်လာလို့ပြောဆိုထားကြပါတယ်။ အိမ်တွင်းအကျန်းဖတ်မှုတွေအကျန်းတက်လာတယ်ပထမတော့ 9ရက်မှာတယောက်ပြီးခဲ့တဲ့နှစ်က9ရက်မှာတယောက်ပဲတက်တယ်။ဒါအိမ်တွင်းအကျန်းဖတ်မှုအမျိုးဒါခင်မွန်တယ်တော့မဟုတ်အိမ်ထဲမှာရှိရအမျိုးသားကအိမ်ထဲမှာရှိရအမျိုးသမီးဇနီးတယ်များသောအားဖြင့်ဇနီးတယ်ကိုနှိမ့်ဆက်တာရိုက်တာညမနှိမ့်ဆက်တာစိတ်ပိုင်းဆိုင်ရာပေါ့နော်။တမှုကိုယ်ရက်မှာမှာတမှုပဲတက်တာ။အခု COVID ဆက်တာနဲ့မဆက်ခင်20ရက်နဲ့မတ်ကနေ April 20ရက်နဲ့ချီတွတ်လိုက်ရင်3ရက်မှာတမှုဖြစ်သွားတယ်။ဒါပေမဲ့အခုမေလမှာတမှုတစ်ရက်ကိုတမှုနေပါတယ်။မေလနောက်ဆုံးပတ်မှာ9ရက်မှာရှင်းမှုတယ်။ဆိုတော့ဒီလိုမျိုးတက်လာတာအမတို့ COVID ကိုရမ်းကြောက်တာ။COVID ဆိုးတဲ့ဒီအမှုကိုကိစ္စတက်လာတာ။ COVID မှာဒီမှာတယောက်တည်းတယောက်တည်းရောက်နေရ။မြန်မာပြည်မှာတောင်းပေါင်း300,000ဆောင်သောအမျိုးသမီးတွေရှိခဲ့။ကျွန်မတို့ဒီ COVID-19 ကာလမှာကျွန်မတို့မတ်လနဲ့ဧပြီလနှစ်လတည်းရန်ကုန်ရုံးမှာဒီဟော့လိုင်းဖုန်းကနေပြီးတော့ hotline phone နဲ့ Facebook ကမေးမြန်းတဲ့အမှုတွေအရဆိုလို့ရှိရင်အိမ်တွင်းအကျန်းဖတ်မှုကကျွမတို့ရဲ့လေးတာဆန်းစစ်ချက်အရဆိုလို့ရှိရင်3,900 မြင့်တက်လာတယ်ဆိုတာကျမတို့တွေ့ရတယ်အဓိကတော့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာလိမ်ပိုင်းဆိုင်ရာအကျန်းဖတ်မှုတွေကိုပိုပြီးဖြစ်ဖို့ရခိုင်တော့များနေတယ်ဆိုတာကိုကျမတို့တွေ့ရတယ်ဆိုရီမှာအထူးသဖြင့်တော့ဝင်ငွေရ အလုတ်ကိုင်းနေအားလုံးနည်းနည်းအားကျမတို့ကရက်လိုက်ရတယ်။ဒါမှမဟုတ်ရင်လည်းအိမ်ထဲမှာပဲနေပြီးတော့အလုတ်လုပ်ရတာရှိတယ်။ဆိုတဲ့အခါမှာကျမတို့ကနေ့စဉ်ပုံမှန်ပေါ့နော်။သွားလာလှုပ်ရှားနေတဲ့ပုံစံမဟုတ်တော့ဘဲနဲ့လူတွေအားလုံးကဟိုအတင်းအဓမ္မကိုကျမတို့အသားမကျတဲ့အနေအထားတစ်ခုခုကိုဟိုမဖြစ်မနေပေါ့နော်။နေဖို့အတွက်ဖိအားပေးခြင်းခံရတဲ့အခါမှာအဲ့ဒီဥစ္စာကို ဟိုမျိုးမျိုးနဲ့လူတွေကဟိုထွက်ပေါက်လောက်ကြတာပေါ့เนาะအမအမျိုးသမီးတွေကျွေးခံရတာမဟုတ်ဘူးပေါ့အမျိုးသားတွေရောကလေးတွေရောပေါ့เนาะဒီအကျွမ်းအကျန်းဖက်ခံရသူတွေအနေနဲ့ပါဝင်နိုင်ပါတယ်အဲ့တော့အဲ့ဒါကိုလည်းကျွန်တော်တို့ကမေ့စေချင်ဘူးပေါ့เนาะအဲ့တော့ဒီဘယ်လိုအခြေအနေမှာပဲဖြစ်ဖြစ်ကိုယ့်ရဲ့စိတ်ထွက်ပေါက်ကိုအကျန်းဖက်တဲ့အပြုအမူကိုနှုတ်အမူရာနဲ့ပေါ့เนาะတခြားသ
ပုံမှန်ထက်15%ပိုမှုဖြစ်ပွားနိုင်တယ်လို့ UNFPA ကထုတ်ပြန်ထားပြီးဖြစ်ပါတယ်။ဒါပေမဲ့လို့ဒီပြည်ထောင်စုနိုင်ငံမှာဆိုရင်လည်းအိမ်နွေးအကြမ်းဖက်မှုတွေဟာတရုတ်နိုင်ငံမှာဆိုရင်33မြင့်တက်လာခဲ့ပြီးစင်ကာပူနိုင်ငံမှာ35ရာခိုင်နှုန်းနဲ့ UK မှာ25ရာခိုင်နှုန်းထိမြင့်တက်လာခဲ့ပါတယ်။ဒါကြောင့်ကမ္ဘာ့ကုလသမဂ္ဂကလည်း
အစိုးရတွေအနေနဲ့ COVID-19 အတွက်တုံ့ပြန်ဆောင်ရွက်မှုတွေမှာအမျိုးသမီးတွေပေါ်အကျန်းဖတ်မှုတွေကိုအဓိကအချက်အနေနဲ့ဖြည့်ရှင်းဆောင်ရွက်ပေးဖို့တိုက်တွန်းထားပါတယ်။ Local support groups are paralyzed or short of funds. Some domestic violence shelters are closed, others are full. I urge all governments to make the prevention and redress of violence against women a key part of their national response plans for COVID-19. ကျမတို့လူမှုအနာဂတ်စီးဌာနမှာကြတော့ဒီဟိုဂျန်ဒါအခြေပြုပေါ့နော်ဂျန်ဒါအခြေပြုအကျန်းဖက်မှုတွေနောက်ပြီးတော့အိမ်တွင်းအကျန်းဖက်မှုတွေဒါတွေနဲ့ပတ်သက်ပြီးလို့ရှိရင်ကျမတို့ဟိုကာယကံရှင်ကိုယ်တိုင်ဒါမှမဟုတ်လို့ရှိရင်ဘေးဟာတာဝန်ရှိတဲ့ဟိုအသိရှိတဲ့ပြည်သူပေါ့နော်ပြည်သူတဦးကနေပြီးတော့ကျမတို့ရဲ့ helpline telephone number 0960434222 0960434999အဲ့ဒီဖုန်းနံပါတ်နှစ်ခုကိုကျွန်တော်တို့ယုံကြည်စိတ်ချစွာတိုင်ကြားနိုင်ပါတယ်ဆိုတာကိုကျွန်တော်တို့2016ခုနှစ်တည်းကတော့စဖွင့်ပေးထားပါတယ်အဲ့တော့ဒီ COVID-19 ဖြစ်ပွားစဉ်ကာလမှာကြတော့ဒီလိုမျိုးဟို2016ခုနှစ်တည်းကဖွင့်ထားပေးမယ်လေကျွန်တော်တို့ဒီလိုမျိုးဟိုတင်းမှာဒီဟိုအတိပေးကြညာချက်တွေကိုဒီ community based facility quarantine site တွေနာမကကျွန်တော်တို့ဒီတိုက်ပွဲဆောင်စခန်းတွေနောက်ပြီးတော့ဂျန်တဲ့နေရာအနှံပြားတွေမှာလည်းကျွန်တော်ဓာတ်တွေကိုဖော်ပြပေးထားပါတယ်အမျိုးသမီးတွေအနေနဲ့ဒီလိုမျိုးကိစ္စတွေကျမတို့အကြံဖတ်ခံရတဲ့အခါမှာအပြင်ထွက်ပြီးတော့တရားရုံးရေးစခန်းလို့ခေါ်တဲ့တရားမျှတမှုပေးတဲ့နေရာတွေကိုသွားဖို့အတွက်နဲ့သူတို့မှာဒီအစိုးရမှုတွေစိတ်မချမှုတွေအိမ်မှာတွေသာသမီတွေရှိရင်လည်းသာသမီတွေထားခဲ့ဖို့အတွက်စိတ်မချတဲ့အနေအားတွေကိုကြုံရတယ်။နောက်ဒုတိယတစ်ချက်အနေတော့အနေနဲ့ကတော့COVID-19 ကာလမှာကျမတို့အိမ်ထဲမှာပဲနေခိုင်းတဲ့အခါမှာကျမတို့ပတ်ဝန်းကျင်နဲ့လည်းအဆက်အသွယ်ကပိတ်အိမ်တွင်းအကျန့်ဖတ်မှုဖြစ်နေတဲ့အမိသားစုတွေကိုပတ်ဝန်းကျင်ကလည်းဝင်ရောက်ပြီးတော့ကျမတို့တွေပူညီပြီးတော့ကျမတို့တာမြင့်ဖို့အတွက်လည်းအခက်အခဲရှိနေတဲ့အနေအထားတွေကျမတို့ကြုံရတယ်။နောက်တစ်ချက်ကကျမတို့အခုအခြေအနေမှာဒီတချို့သောဒီအကြံဖက်ခံရတဲ့အမျိုးသမီးတွေကအဲ့လိုမျိုးအကြံဖက်ခံရတဲ့တရားမျှတမှုအကူအညီတွေကိုတောင်းချင်တယ်ဆိုရင်တော့ချက်ချင်းဒါကျမတို့ရှင်းနေတဲ့အနေနဲ့လည်းတချို့သောကိစ္စတွေမှာချက်ချင်းအခုတရားဒီဥတက်လျှောက်ပြီးတော့အခုဆွေးဆူရမယ့်အနေအထားတွေမှာလည်းကျမတို့ရှင်းနေတဲ့အနေနဲ့လည်းတချို့အခက်အခဲတွေရှိနေတယ်ဒါကြောင့်ဒီ COVID-19 ကာလမှာအမျိုးသမီးတွေအနေနဲ့အိမ်တွင်းအကြံဖက်မှုခံရဖို့မြင့်တက်လာတာမြင့်တက်နေမအတိုင်းတာကလည်းရှိနေသလိုတရားမျှတမှုတောင်းခံတဲ့အခါမှာသူတို့တွေအတွက်လည်းအခက်အခဲအတားအဆီးနဲ့စိန်ခေါ်မှုတွေရှိနေမှာဖြစ်ပါတယ်အခုလိုကိုဗစ်ကာလအတွင်းမှာကျန်းမာရေးဆောင်ရှောက်မှုပေးသူတွေနဲ့အကူအညီပေးတဲ့အဖွဲ့အစည်းတွေကလည်းတာဝန်ကိုယ်စီနဲ့ရောဂါကိုကာကွယ်တားဆီးဖို့အတွက်အားထုတ်ကြိုးပမ်းနေရတာကြောင့်တစ်ဖက်မှာလည်းအိမ်တွင်းအကျန်းဖတ်မှုလိုမျိုးအမျိုးသမီးတွေပေါ်အကျန်းဖတ်မှုတွေနဲ့ပတ်သက်တဲ့ကိစ္စရပ်တွေကိုဖြေရှင်းဆောင်ရွက်ပေးမှုတွေမှာအားအနေချက်တွေရှိနေကြတာပါအဆိုင်နဲ့တဲ့အမှုတွေရှိသလိုအခုနောက်ပိုင်းမှာလည်းအမျိုးသားကဖောက်ပြန်လို့တိုင်တဲ့အမှုတွေလည်းအများဆုံးဖြစ်နေတယ်။အခုဒီကာလမှာဝန်ဆောင်မှုပေးရတဲ့အခါမှာအမားတို့ဒီကိုဗစ်မဖြစ်ခင်ကတော့အမားတို့တွေကလိုအပ်လို့ရှိရင်လူကိုယ်တိုင်တော်၎င်းလာတွေ့ဆုံပြီးတော့စကားပြောရပါရှိတယ်။အခုကာလဆိုတော့ဖုန်းနဲ့ဆိုတော့တိတ်ကွာခြားချက်တော့မရှိဘူး။ဒါပေမဲ့အမားတို့တွေကဖုန်းနဲ့ပြောရတဲ့အချိန်တော့နည်းနည်းပေးရတယ်။နည်းနည်းတော့စူးစမ်းယူရတာပေါ့။ Yes ကနေဆက်သွယ်တဲ့မှာအခုကာလကတော့ဒါအမှုတွေတော့တရားစွဲတဲ့အဖွဲ့အစည်းကအမှုတော့ဖွင့်ပေးရတယ်။ဒါပေမဲ့အမားတို့အချိန်နည်းနည်းတော့စောင့်ရတာပေါ့။အဲ့တော့ COVID ကာလဖြစ်တဲ့သူတို့တွေလည်းသူတို့ရဲ့လုံခြုံရေးနဲ့သူတို့တာဝန်တွေနဲ့ရှိနေတဲ့အခါကျတော့ဥပမာဒီနေ့လိုမျိုးဖြစ်တယ်ဆိုရှင်ချက်ချင်းမဖွင့်ပေးဘဲနေမှလုံးနေမျိုးကြရင်တော့သူတို့ဖွင့်ပေးပါတယ်။ကိုဗစ်ကရောဂါဆူဆူဟွာထိခိုက်ခံရတဲ့နိုင်ငံတွေကတခုဖြစ်တဲ့ပြင်သစ်နိုင်ငံမှာတော့အိမ်တွင်းအကျန်းဖတ်မှုတွေကိုကူညီပေးဖို့အတွက် MERS-19 ဆိုတဲ့စကင်ရက်ကိုအသုံးပြုနိုင်ပါတယ်။အဲဒါကတော့ပြင်သစ်နိုင်ငံမှာအိမ်တွင်းအကျန်းဖတ်ခံရသူတွေကိုဆေးဆိုင်တွေကိုသွားခိုင်းပြီးဆေးဆိုင်ဝန်ထမ်းတွေကိုသူတို့ကြုံတွေ့ခဲ့ရတာတွေကိုပြောခိုင်းတာပဲဖြစ်ပါတယ်။တကယ်လို့ဆိုင်မှာပုံမှန်လေးလေးပြောလို့မရတဲ့အခြေအနေမျိုးမှာဆိုရင်တော့ MERS-19 ဆိုတဲ့စကင်ရက်ကိုအသုံးပြုကအိမ်တွင်းအကျန်းဖတ်ခံနေရပါတယ်ဆိုတာကိုအသိပေးအကူအညီတောင်းတာပဲဖြစ်ပါတယ်။မြန်မာနိုင်ငံမှာလည်းမြန်မာလူမျိုးတွေနဲ့တင်လျော်တဲ့အထူးရောက်ဆုံးဖြစ်နိုင်မဲ့အကူအညီပေးရေးအချက်ပြရေးတွေကိုဖန်တီးပေးနိုင်မဲ့ဆိုရင်တော့အိမ်တွင်းအကျန်းဖတ်မှုတွေကိုအထိုက်အလျောက်ကာကွယ်ပေးနိုင်မယ်လို့ဆိုကြပါတယ်။ကျမတို့လူတဦးချင်းစီရဲ့တုံ့ပြန်ဆောင်ရွက်မှုနဲ့ပါဝင်မှုဟာလည်းအရေးကြီးရဲ့လို့ကျမထင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီကျမတို့အိန္ဒိယမှာပေါ့နော်ကျမဥပမာလေးတစ်ခုပေးချင်တယ်။အိန္ဒိယမှာဒီ Ring the Bell ဆိုတဲ့ campaign လေးတစ်ခုရှိပါတယ်။ဥပမာကိုယ့်ရဲ့ဟိုအခန်း
ไก่ยักษ์กับปอนอ่ะโหฉันเพี้ยนนี่แหละปิสีดิဟိုပောက်ခွဲဖြက်စီနေတယ်အတန်ကိုကိုကကြရတယ်ဆိုရင်ဘာမှကြည်ကြီးမမမဟုတ်ဘူးအဲ့ဒီအဲ့ခန်းဟိုဘယ်လိုခေါ်မလဲဘဲလေးကိုသွားနှိပ်လိုက်တာပဲပေါ့သွားနှိပ်လိုက်တဲ့အခါမှာဘာပဲဖြစ်ဖြစ်အဲ့ရံပွဲကခဏတော့ရပ်သွားမယ်ပေါ့ဒါကတော့လူတိုင်းလူတိုင်းပါဝင်ဆောင်ရွက်နိုင်တဲ့ကိစ္စဖြစ်တဲ့အတွက်ကြောင့်ပေါ့နော်အဲ့လိုမျိုးဘသူ့အတွက်မှလည်းအန္တရာယ်မရှိပဲနဲ့အကြမ်းဖက်ခံရတဲ့သူကိုတစ်ဖက်တစ်လမ်းကနေအထောက်ကူဖြစ်စေမယ့်နီးလန်းတွေကိုလည်းကျမတို့တွေက creative ပေါ့နော်ဟိုတီထွင်จั่นซะပြီးတော့ဟိုစဉ်းစားလို့ရတယ်သုံးလို့ရတယ်လို့ကျမကတော့ထင်ပါတယ်ตุมก็ไม่เสียกี่ภาษาสมัยเมียกี่เอกี่เอกอร์บาร์อะไรซะหัวนะตุมแม่ตุมเอกฟอนคร सकता हूं हेलो जी हां मैंने ही फोन किया थाအမျိုးသမီးရေပေါ်ကြမ်းဖက်မှုတွေကစိတ်မြေပြင်မှာမဟုတ်ပဲအန်ရဲ့အကင်းဆုံးလို့ဆိုနိုင်မဲ့သူတို့ရဲ့နေအိမ်တွေဟာလည်းအန်ရဲ့အရှိဆုံးနေရာတွေဖြစ်လာနေတာပါကမ္ဘာနဲ့တဝက်မှာ COVID-19 မဖြစ်ပွားမီကာလတွေကအမျိုးသမီး3ဦးမှ2ဦးဟာသူတို့ရဲ့ဘဝမှာအကြမ်းဖက်မှုပုံစံတစ်မျိုးမျိုးကိုကြုံတွေ့ခံစားနေကြရတယ်လို့ဆိုထားပါဗျ COVID-19 ဖြစ်ပွားနေတဲ့အချိန်မှာတော့စီးပွားရေးလူမှုရေးဖိအားတွေနဲ့လှုပ်ရှားသွားလာမှုပေါ်ကန့်သတ်ချက်တွေလည်းရှိနေတာကြောင့်အိမ်တွင်းအကြမ်းဖက်မှုတွေကပိုပြီးမြင့်တက်လာခဲ့တာပါမြန်မာနိုင်ငံရဲ့ရင်ဆိုင်မှုအရာကလည်းအိမ်ထဲမှာဖြစ်တဲ့ပြဿနာတွေကိုအပြင်လူဝင်မပါစေတာမိသားစုကြားလင်မယားကြားဖြစ်တဲ့ပြဿနာတွေကိုဝင်ရောက်မဖြေရှင်းပေးဖို့အတွက်ဈာသုံးချောင်းမဝင်ကောင်းမှုဆိုတဲ့ဆိုရိုးတွေလည်းရှိနေတာကြောင့်အိမ်တွင်းအကြမ်းဖက်မှုတွေကိုတာမန်ကိစ္စရပ်တစ်ခုအနေနဲ့သာရှုမြင်နေကြတာဖြစ်ပါတယ်တကယ်တော့အိမ်တွင်းအကြမ်းဖက်မှုတွေကပြစ်မှုမြောက်တယ်ဆိုတာကိုသတိချက်စေလိုပါတယ်ဒီပြီးအကြောင်းပြချက်နဲ့မှာအိမ်တွင်းအကြမ်းဖက်မှုကိုအကျိုးဝင်